မင်္ဂလာပါခင်ဗျာ။ဘာမော professional training center မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ဒီ short film လေးကိုဇာတ်ကားလေးဆက်ပြီးပြီ။ကျွန်တော်တို့ background music လည်းထည့်ပြီးပြီ။ကျွန်တော် animation ပုံစံလေးဒီပုံစံလေးကျွန်တော်တို့လုပ်မှာဖြစ်ပါတယ်။အဲဒီတိုင်းလုပ်မှာဖြစ်ပါတယ်။ဒီတော့လည်းဘာမှမခက်ပါဘူး။ကျွန်တော်တို့ဒီမှာလုပ်ခဲ့တဲ့ဒီ Photoshop မှာလုပ်ခဲ့တဲ့ file လေးကိုကျွန်တော်တို့တွေ import နဲ့ twin media ထဲကိုရောက်အောင်တခါလေး twin လိုက်မယ်။ background ရောက်လာတဲ့ font ကိုကျွန်တော်တို့တွေဒီအစိမ်းရောင်ကိုတော့ဒီမှာဆက်လက်ပြီးတော့ effect control တွေက key in ကိုတွားမယ် video effect တွေက key in တွေကနေပြီးတော့ကျွန်တော်တို့တွေဒီက alter key ultra key ကိုကျွန်တော်တို့တွေရွေးမယ် ultra key ထဲမှာဒီမှာအစိမ်းအောင်ပြောင်းပြီးတော့ကျွန်တော်တို့တွေတခါတည်းဒီ correct အယောင်နဲ့အောက်ကဒီနွေညဆိုတဲ့အယောင်အောက်ကအစိမ်းအောင်နဲ့ညအောင်လုပ်လိုက်ရင်ကျွန်တော်တို့တွေဒီကလုံးဝပျောက်သွားပါပြီအစိမ်းအောင်ပျောက်သွားပြီစာတန်းသီးသန့်ပဲပြန်သွားပြီနော်ကျွန်တော်ဒီအနေထားမှာဆိုလို့ရှင်သူ့ကိုအမတ်ကိုဒီပုံစံပေးလိုက်မယ်နော်ကျွန်တော်အစားဆုံးအစမတ်ကိုကြာကျွန်တော်0ပေးလိုက်ပါမယ်အစမတ်ကိုတမတ် position နဲ့ scale မှာတစ်ချက်ပေးပြီးဒီမှာ scale ကိုလုံးဝအသေးကျွန်တော်ဆွဲပြောက်လိုက်မယ်ဆွဲပြောက်လိုက်တဲ့အတွက်ကျွန်တော်တို့တွေဒီမှာ keyboard ကနေပြီးတော့ space bar လေးကိုပုတ်လိုက်ပြီးဆိုလို့ရှင်ကျွန်တော်အသေးရနေကြီးလာတဲ့ပုံလေးဖြစ်သွားမှာဖြစ်ပါတယ်နော် okay အဲ့ဒါရပါပြီအဲ့ပြီးရင်ကျွန်တော်တို့တွေ Asama Night ဆိုတဲ့ဆာလုံးလေးကိုကျွန်တော်စာရိုက်မယ်နော်။ဒါကျွန်တော်တို့စာရိုက်ပြီးတဲ့ form file ပေါ့နော်။ကျွန်တော်တို့ဒီနေရာမှာဒီတိုင်းလေးပေါ်ကျင်တာဖြစ်တဲ့အတွက်သူ့ကိုအမတ်ကိုတစ်ချက်စီ clip ပေးမယ်။ clip ပေးပြီးရင်ကျွန်တော်စမတ်ကိုကြာကျွန်တော် B ကနေဆွဲပြီးတော့ဝင်လာမှာဝင်အောင်လုပ်မဲ့တော့ဒီ position မှာကျွန်တော်တို့တွေဒီဘက်ကို B ကိုဆွဲတွင်လိုက်ပါမယ်။အဲ position သူကအစမတ်မှာဆိုလို့ရှင်ဒီဆက်လုံးက Asama Night ဆိုတဲ့ဆက်လုံးကကျွန်တော်တို့ရဲ့ညာဘက်ကိုရောက်နေမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့တွေ keyboard က play ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာညာဘက်ကနေဝင်လာတဲ့ပုံစံဖြစ်သွားပြီနော်။ Okay ရပါပြီ။အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့မြင်းတစ်ချောင်းဆွဲပါမယ်။မြင်းတစ်ချောင်းကိုဆွဲမယ်ဆိုလို့ရှိရင်ဒီ box stem မှာရှိတဲ့ဒီမြင်းချောင်းလေးနော် line 2ဆိုတဲ့ဟာလေးကိုကျွန်တော်ဆွဲလိုက်ပါမယ်။ line 2ဆိုတဲ့ UV ကျွန်တော်တောက်လျှောက်တစ်ခါလဲဆွဲလိုက်ပါမယ်နော်။ Okay တခါလေးဖိဆွဲရုံပါပဲဘာမှမခဲရင်ပါအောင်โอเคပေးလိုက်ပါမယ်ဆိုအဲ့ line လေးကိုကျွန်တော်တို့ရောက်သွားပြီဆိုလို့ရှင်အဲ့ line ကနေပြီးတော့ကျွန်တော်ဒီစာတန်း Asama Night ဆိုတဲ့ဟာညာဘက်ကဝင်နေဆိုလို့ရှင်ဒီ line လေးကဘယ်ဘက်ကနေဝင်အောင်လုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာအဲသူ့ကို select ပေးပြီးရင်ကျွန်တော်တို့ဒီအနေထားမှာကျွန်တော်တို့တွေဒီပုံစံလေးဖြစ်ချင်တဲ့တော့သူ့ကို position မှာတစ်ချက် click လိုက်မယ် click ပြီးရင်ကျွန်တော်တို့ဒီမှာအစမတ်မှာကြာရင်ဒီနွေတညဆိုတာတကယ်လုံးဝအသေးလေးဖြစ်နေမှာเนาะလုံးဝအသေးလေးဖြစ်မယ် Asama Night ဆိုတာညာဘက်မှာသူ့ကိုဘယ်ဘက်ကထွက်ချင်တာဖြစ်တဲ့အတွက်ဒီဟိုပါပေါ့ဘာမှမရှိတဲ့အချိန်မှာကျွန်တော်တို့တွေ position ကနေပြီးတော့ကျွန်တော်ဒီဘက်ကိုသူ့ကိုဆွဲတွင်လိုက်ပါမယ်ဖြစ်ပါတယ်ဒီဘက်ကဟိုပါလေးကိုခါရဲကစားပြီးဒီမှာ position မှာဘယ်ညာရန်နဲ့ဟာလေးရှိပါတယ်နော်။ဘယ်ညာရွှေ့တဲ့ဟာရှိရဲ့ဒီဘက်ကဟာဆိုလို့ရှိရင်အထက်အောက်ဒီဘက်ကစကေးကအကြီးအသေးဖြစ်ပါတယ်။ကျွန်တော်ဒီတိုင်းလေးလောက်လိုက်ပြီဆိုလို့ရှိရင် keyboard ကစပေးဘောကိုပုတ်ပြီးကစားလိုက်ပြီဆိုလို့ရှိရင် reader အဲ့ဒီတိုင်းလေး animation ပုံစံလေးဖြစ်သွားတယ်နော်။အကုန်လုံး layer အသေးသေးကကိုယ့်လုံကိုလုံးသွားတဲ့ပုံစံမျိုးလေးဖြစ်သွားပါတယ်။ reader ညာကလည်းသူ့လုံတယ်။ Asama Night ကလည်းသူ့လုံတယ်။မြင်းချောင်းလေးကလည်းသူ့လုံတယ်။ keyboard ကနေတစ်ချက်ပြန်ကြည့်လိုက်မယ်နော်။ဒါတကယ်တမ်းအကုန်လုံးက key frame နဲ့ကစားသွားတာပဲဖြစ်ပါတယ်။ဘာမှမခက်ပါဘူး။လေ့ကျင့်ကြည့်ပါနော်။ Okay အဲ့ဒါပြီးလို့ရှင်ကျွန်တော်တို့ဒီ English စာတန်းထိုးနည်းလေးကျွန်တော်တို့သင်ပေးလိုက်ပါမယ်။ဒါဆိုလည်းဘာမှမခက်ပါဘူး။ကျွန်တော်တို့ဒီအားသာသတင်းများကိုထိုးသူစာကိုကျွန်တော်တို့တွေရိုက်မယ်ဆိုလို့ရှင် file နဲ့ရနေပြီးတော့ menu ရဲ့ရနေပြီးတော့ title ကိုသွားမယ်။ title ကိုသွားပြီးရင်ကျွန်တော်တို့တွေ okay ပေးပြီးတော့keyboard ကနေကျွန်တော်တို့ဒီမှာစာတွေရိုက်ရုံပါပဲစာတွေတစ်ခါလေးရိုက်ရုံပဲနော် keyboard ကနေကိုလိုချင်တဲ့ font ကိုဒီမှာ font တွေကိုအကုန်လုံးကိုယ့်အကိုရွေးပြီးတော့ကျွန်တော်တို့တွေအင်္ဂလိပ်စာရိုက်မယ်ဖြစ်အင်္ဂလိပ်စာ font ဖြစ်ပြီးကျွန်တော်တို့တစ်ခါလေးရိုက်ခဲ့မယ်ရိုက်ပြီးရင်ကျွန်တော်တို့တွေ layer ဒီမှာဟို shadow လေးကျွန်တော်တို့နည်းနည်းထည့်ပေးမယ်ဘာလို့လဲဆိုတော့ကျွန်တော်တို့တစ်ခါလေးမှာကျွန်တော်တို့ရိုက်ကူးတဲ့ဟိုပါ့ရိုက်ကူးတဲ့အယုတ်ကအဖြူအောင်ဖြစ်နေတယ်ဆိုလို့ရှိရင်
ကျွန်တော်ဒီစလုံးကအဖြူအောင်ဆိုလုံးဝဒီကြီးစုတဲ့ပရိသတ်ကမြင်နိုင်မှာမဟုတ်ဘူး။ဒါကြောင့်မို့ကျွန်တော်တို့တွေဒီ share တို့မှာကျွန်တော်နည်းနည်းလေးပါပါလေးထည့်ပြီးတော့ shape လေးတွေကိုကျွန်တော်ဒီမှာ angle တွေ distance တွေ site တွေ separate တွေအဲ့ဒါလေးမှာညှိပြီးတော့ကျွန်တော်တို့တွေနည်းနည်းလေး shape လေးနည်းနည်းပါတယ်ဆိုရင်လည်းကျွန်တော်ထည့်ပေးပါမယ်။ထည့်ပြီး okay ပေးပါမယ်။ဒါပြီးရင်ကျွန်တော်နောက်တစ်ကြောင်းနေ့ကျွန်တော်တောက်လျှောက်အင်္ဂလိပ်စာတန်းထုတ်မှဖြစ်တဲ့အတွက်နောက်တစ်ကြောင်းရေးမယ်ဆိုလို့ရှိရင်ကျွန်တော်ဒီစာကို copy ပူးလာဒီကနေ keyboard ကနေပြီးတော့ဒီဆက်လက်များလေးနဲ့ဆက်လက်များလေးနဲ့ကျွန်တော်တို့တွေ control keyboard က control C ပေးမယ် control C ပေးပြီးရင်ကျွန်တော်တို့တွေနောက်ထပ် file နဲ့ကနေပြီးတော့ new ခေါ်မယ် new ရဲ့ title ကိုခေါ်မယ် okay ပေးပြီးတော့ကျွန်တော်ဒီမှာ control V ဆိုတာနှိပ်မယ် control V ဆိုတာနှိပ်လို့ရှိရင်ကျွန်တော်ဒီမှာစာသားလိုချင်တဲ့ဟာရောက်သွားပြီရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့တွေဒီကိုကဒီကနေ keyboard ကနေ spacebar ကိုကျွန်တော်တို့ဖြည့်ပြီးရွှေ့ပြီးတော့ကျွန်တော်တို့တွေ keyboard က back space နဲ့ကျွန်တော်ဖြတ်မယ်ဖြတ်ပြီးရင်ကျွန်တော်လိုချင်တဲ့စာသားကိုဒီမှာတလုံးချင်းရိုက်အောင်မယ်နော်အကောင်တော့ဒါရိုက်ပြီးပြီဆိုလို့ရှိရင်ဒါဒီစာရိုက်နည်းကလည်းဘာမှမခက်ပါဘူးဒီတိုင်းပဲပုံမယ် profile မီးတစ်ဆိုင်ရိုက်သွားအောင်မယ်နော်ရိုက်သွားပြီဆိုလို့ရှိရင်ဒါပြီးရင်ကျွန်တော်တို့တွေဒီမှာကျွန်တော်တို့ရဲ့ logo ကိုကျွန်တော်ဒီမှာ logo ရှိပါတယ်ဒီ logo ကလည်းကျွန်တော်တို့တွေဒါ background key ကိုကျွန်တော်တို့ဖျောက်ပြီးတော့ဒီမှာရှိတဲ့ background ကိုဖျောက်ပြီးတော့ကျွန်တော်ယူလာတဲ့ခါမှာအစိမ်းအောင်တမင်ခံထားတာဖြစ်ပါတယ်ကျွန်တော်တို့ဖျောက်ဝပြုဝဒီမှာ chroma ဖောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့တွေအစိမ်းအောင်ဟိုဟာကိုယူပြီးတော့ကျွန်တော်သူ့ကို select ပေးမယ် select ပေးပြီး effect ထဲကနေပြီးတော့ဆို key နဲ့ ultra key ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော် effect control ကိုပြန်သွားမယ်နော်အဲ့မှာဟိုဟာပေါ့ဒီမှာ ultra key ရဲ့ဟိုဟာ control လုပ်တဲ့ effect box ကကျလာပြီဆိုလို့ရှိရင်ဒီမှာ key color ဆိုတာဒီမှာအနက်ရောင်လေးရှိရယ်အဲ့ဒါလေးကိုကျွန်တော်ယူလိုက်မယ်တကယ်လို့အဲ့ဒါမယူလို့ရှိရင်ဒီမှာအဲ့ဒါတကယ်လို့မယူချင်လို့ရှိရင်ဒီမှာဟိုဟာပေါ့မင်ဆုပ်ပိုက်လေးရှိရယ်မင်ဆုပ်ပိုက်လိုဟာမျိုးလေးရှိရယ်ဆိုလို့ရှိရင်အဲ့မင်ဆုပ်ပိုက်လေးကိုယူပြီးကျွန်တော်တို့ဒီအစိမ်းအောင်လေးကိုထောက်လိုက်ပါမယ်အဲ့ဒါဆိုရင်လုံးဝမှားစရာမရှိဘူးအဲ့မဲ့ဆုပ်ပိုက်လေးကိုယူပြီးထောက်လိုက်ပြီဆိုလို့ရှိရင်ကျွန်တော် background အစိမ်းအောင်လုံးဝပျောက်သွားပြီပျောက်သွားပြီဆိုတဲ့နောက်မှာကျွန်တော်တို့တွေကျွန်တော်တို့လိုချင်တဲ့ဒီ site လေးကိုကျွန်တော်တို့တွေကျင်းယူလိုက်ပါမယ်ကျင်းယူပြီးဒီမှာကျွန်တော်အဲ့နေရာမှာထားပါမယ် okay ဒါလည်းကျွန်တော်တို့ဒီဒါကတော့ကျွန်တော်တို့ logo ပေါ့တကယ်လို့ဟိုပါပေါ့ဒီတင်တန်းသူတင်တန်းသားရဲ့နေလက်ကိုနာမည်ဖြစ်စေကိုဖန်တီးကျင်တဲ့ logo ဖြစ်စေဒီမှာ MRTV 4တို့ channel 7တို့စသဖြင့်ကိုယ့်ကိုထွင်းနိုင်ပါတယ်ဒါလည်းရှေ့မှာလည်းတင်ပြီးသားဖြစ်ပါတယ်ဒါကျွန်တော်ဒီဇလန် short film လုပ်ရင်းနဲ့တလက်စာလည်းပြောပြပေးတာဖြစ်ပါတယ်အဲ့ဒါပြီးဆိုလို့ရှိရင်စာတန်းထုတ်မယ်စာတန်းထုတ်ရလဲဒါကျွန်တော်ရှေ့မှာတင်ပြပေးသားဖြစ်ပါတယ် December 9ဒီဟာလဲကျွန်တော်တို့တွင်ဟိုရှေ့မှာတင်ပြသားဖြစ်တဲ့အတိုင်းပဲကျွန်တော်တလက်စာလည်းထပ်ပြောလိုက်ပါမယ်အဲဒီမှာအ file နဲ့ကနေပြီးတော့ title ထဲကိုဝင်သွားမယ် title ထဲဝင်ပြီး okay ပေးပြီးကျွန်တော်စာတန်းအရှိကြီးကျွန်တော်တို့တွေဒီတိုင်းစာတန်းတွေရိုက်မယ်ကိုလိုချင်တဲ့စာသားတွေရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့တွေဒီမှာဒီမှာဟို Rows and Crop Option ဆိုတာလေတစ်ချက်ကလစ်မယ်ကလစ်ပြီဆိုလို့ရှိရင် Row ကိုနှိပ်မယ်နှိပ်ပြီးရင်ကျွန်တော်တို့တွေဟို Screen Off Screen အပြင်ဘက်ကနေစမယ် Screen ရဲ့အပြင်ဘက်မှာဆုံးမဖြစ်တဲ့အတွက်ဒီမှာအမှန်ချက်တစ်ခုစီပေးခဲ့မယ်ပြီးရင် OK ပေးခဲ့မယ်ပြီးရင်ကျွန်တော်တို့တွေ Select Tool လေးနဲ့ကျွန်တော်တို့တွေဒီဟာကိုကျွန်တော်တို့တွေ Screen ရဲ့အပြင်ဘက်မှာထားလိုက်မယ်ထားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာဒီဟိုထဟိုသူ့ကိုလိုချင်တဲ့နေရာကိုချလိုက်မယ်ပြီးရင်သူ့ file ကတကယ်တမ်းဆိုလို့ရှိရင်သူ့ original file ကဆိုလို့ရှိရင်ဒီကစာတန်း flat flat နဲ့တအားမြန်ပါတအားမြန်အောင်ဒါ original file เนาะသူ့ original file အဲကျွန်တော်အဲ့အမြန်အောင်မလိုချင်ဘူးမြန်အောင်မလိုချင်ဘူးဆိုရင်ကျွန်တော်တို့တွေဘယ်လိုလုပ်မလဲဆိုရင်သူ့ကိုဆွဲဆန်းလိုက်မယ်ကိုလိုချင်တဲ့ speed ကိုဆွဲဆန်းလိုက်ပြီဆိုလို့ရှိရင်ကျွန်တော်စာသားလေးကကျွန်တော်လိုချင်တဲ့ပုံစံလေးခင်းရဲစွာထိုးရမှာဖြစ်ပါတယ်စာတန်းဒီဖြင်းရဲစွာထိုးရမှာကိုလိုချင်တဲ့နေထားဒီရောက်အောင်သူ့ကိုဆွဲဆန်းလိုက်ရင်ဒါစာတန်းကနှေးပြီးတော့ပုံမှန်နေထားဖြစ်ပါတယ်ကျွန်တော်ဒီမှာကြာရင်ကျွန်တော်တို့ဒီဇလန်းအတွက်ကကျွန်တော်တို့တွေသူ့ရဲ့ဟိုပါဒီဇက်ကောင်ရဲ့အသက်ရှူတန်နဲ့ဆုံးသွားဖြစ်တဲ့အတွက်ကျွန်တော်ဒီမှာစူညံတဲ့တီးလုံးတွေကျွန်တော်တို့နေမထည့်ကျင်တော့ဘူးမထည့်ကျင်တော့တဲ့အတွက်ကျွန်တော်ဒီစာသားကိုဒီဘာတီးလုံးမှမပါပဲထိုးပစ်လိုက်တာဖြစ်ပါတယ်
Hobby call me, that's a range and already. Sarani let to be doy, Shima tied a let to be. Now can a big tied a legend or to be doy. Don't shit dima logo let me be doy. Background music let be doy solution da. That solution, generally, the Charlie Lama solution. Generally, shuffling or gong gong shuffling name gobble, the land to the land she gono, debon and I met Warawa. Gono, deep and I'm up here by it. Deep and I'm up here be so general. Let's have a bad name letter D. General look that could be doing you know, a finished product or no. Be doing a video find you general export tome. Export to be with an export blow tome, no. Adabi and Digon select go. Dima D general reload a project. Project box go to a dip here, no. Arabillo shin, general reading. Dima the check letter, no. A dip here, man. A dip with solution find any video export general claim, man. Export a media claim, man. The same, you know. Media clip be solution, you know, tension and yali, the adima debong and itame. That the college, you know, three tama, dima the college, fine yadi dining pianet. Well, but the solution, you know, the two so got the well of it, you know, to Randa Loma. The college, you know, really Loma, a sasson Loma pianet, you know, really two yet. Well, but at the pianet spill, a sasson pianet, at all, says Sabo Mamibane. That solution does a got a sasson piano, you know. Pietai solution, general, Dima duo, Lome, Lome, general, Dima, former ma, do a uche the area, my shield, no? AVI no baro, sada piano, my iwe, AVI no baro, shea, jipper is here, gono di mano, or a shea, and before fine is here, gono, damage, you know, you ma, H2 sifu, general, you ma, H2 sifu, about all you like, pedo, do a generally, and before in it. To a fire product trauma. And before in a fire product trouble, generally, the gong, generally, a DVD quay wallet, them lo yabare, a gong lo yard. Either, I'll be in generally, Dima. Android tablet 1080 or 29.97 generally, Yemen. The Chahari UMS solution, to a fine cycle at RG Doma, the gong, your quality, lem, machao, fine cycle at the yen, I lord of and I. Majim Majevo, no, Gono Simpia to a jumble, Genorori, and write tablet plus so be dot 1080 29.97 or Geno Juima, no. The chart you tell my Genor, Uima with solution, Geno, the Kali Giant. A product got a totama, Sai G, Peter Kamadima, HD dinner, Wally, Quivo dinner, same view, the Facebook board dinner, same view, I don't read Genorori, she did there. I don't read time, I do a jump Genorori, and write tablet 29.97 General Siamma, Tima the Chessiame, the former Mat Chessiame, Prison Mat Chessiame, being output name, General the Chessiame, the boss ma, General Siamma, Saint Legu Shivare, Arabi, we so in a general Bamam Ludobo, export the car at Billai Babi, export Billai Solution Tababe, General Rodi, Dima, the Kali Nai was also in Go Dima, don't I love Charade, don't I deny, General Ubama, Nanaiza. Video is a little cool. Video madam people is a car people. DPM solution, generally, at the Kali, Mana Chonel out each other about it. The Jamu dia computer, Eon Lupima, Banga Pipit, a pipit, point behind Bugoma, the computer heated about it. General da solution, B do a B solution, generally, general save get a fine lemma, generally, Facebook bought in Jen Dollar Gong. DVD board danger and all the gong. Gono ready pitted file, general Yashima Pibare. Okay, San Lojiba, Lamare Rashiene, a day's eight general CB Mamina Mare. Okay, Dinero de Lauba, come here. Hello, Messuna and Chamejaba, they come here.